ဒီမနက်ကတော့ကျွန်တော်တို့သိရသလောက်ကဒီ9ရောက်လောက်ပေါ့နော်အရာရှိပိုင်းမှာတော့9ရောက်လောက်ကျတယ်လို့သိရတယ်ဒါမင်းညတော့ရှေ့ရှင်မှာတော့အတိကတော့ကျွန်တော်တို့၃ပြူတာကတော့ဒီ60ပြီးပေါ့တစ်ခေါက်ကို3လုံးပေါ့နှစ်ခေါက်ဆိုတော့တောက်လုံးပေါ့အဲ6လုံးနဲ့ကျွန်တော်တို့၃ရောက်ကျဲတာပေါ့နှစ်ခေါက်ရှေ့ဆက်လဲကျွန်တော်တို့ဒီထက်ကြီးမားတဲ့ရှေ့ရှင်မျိုးတွေလဲကျွန်တော်တို့စီမံဆောင်ရွက်ထားတာရှိတယ်ပေါ့ဒီအပေါ်မှာလဲအတိကပြည်သူတွေရဲ့ပံ့ပိုးမှုနဲ့တည်င်းအချက်လက်တိကျမှန်ကန်မှုနဲ့ကိုဆက်လက်ပြီးတော့မှကျွန်တော်တို့ဒါဒီထက်ကြီးမားတဲ့ရှေ့ရှင်မျိုးတွေဒါကျွန်တော်တို့လှုပ်ဆောင်ဖို့အစီအစဉ်တွေကတော့အားလုံးရှိပြီးတာဖြစ်ပါတယ်ဟိုရှေ့ရှင်ကတော့ကျွန်တော်တို့စတာပေါ့ drone နဲ့ကျွန်တော်တို့နှစ်ခေါက်တစ်ယောက်ကျဲတယ်အတိကတော့ဒီမြောက်ဒီရဲ့စစ်ကောင်စီရဲ့ပြည်သူလူထုနဲ့လာရောက်ပူးပေါင်းဖို့စစ်ကောင်စီရဲ့အာဏာရှင်တောက်တိုင်တွေကိုဒါမလုပ်သေးဘူးပေါ့နော်ကျွန်တော်တို့အမြဲတမ်းပြောနေတယ်အချိန်မီလာရောက်ပြီးတော့မှပြည်သူနဲ့ပူးပေါင်းဖို့အတွက်လည်းကျွန်တော်တို့အမြဲတမ်းပြောတယ်ဒီပေါ်မှာလိုက်နာမှုမရှိရင်တော့ကျွန်တော်တို့ကတော့ပြောလို့မရတဲ့အဆုံးတော့ဒါကျွန်တော်တို့စစ်စီဒါပေါ်ဆောင်ရတယ်လို့ပြောမှာပေါ့ဒီမနက်ကတော့ကျွန်တော်တို့သိရတဲ့လောက်ကအရာရှိပိုင်းမှာတော့9ရောက်လောက်ကျတယ်လို့သိရတယ်